Hello, Cafe Memory ni pian le chu so ba de. Din ni ma ro chano a coffee knowledge sharing so ra the chano ko rai le coffee a chang ko po bi jo tat tae won win le la chin de bo no. Le la chin de twa chang chano ba lo don so aku chano ji a chano let shin ni ni a Portuguese nai ngai so Portuguese nai ngai ma shi de coffee ne pat tat bi jo phwin tha de chang ni tak do de tin nan ni bo no. A ra de akon lo like le la de like le la de pi jo review de fat de bo no. Review de fat pi jo chano tisha ji de now so much you know do it the coffee culture maro the Portuguese nai nga ma so in Lisbon trolley o name ji de the ma pa de bo no name ji ya chano now so chang khu tue chang tue bo no a chang a ro academy to cafe lo kho de pi ro chano review de ba chano akon phat pi twai so chano chang ne chano a chang administration ne saka de ba di email ba po po pi ro tu ro shi ya di จองละก็ตวยหมดไปปุ๊บเปล่าเลยวะเนาะเปล่าเลยจนว่าจองละก็โอ้ตัวตะวะตวยไล่ได้จนตะวะตวยตวยพี่တော့มาเอารอบไปจ๋าแล้วจนจองตั๋วได้ตั๋วพี่တော့จนไอ้กะที่ฟาวน่าเนี่ยตั๋วพี่တော့ตุ่ยเลยวะเนาะตุ่ยพี่แล้วสกาเลยไปเปล่าជីเลยเปล่าជីพี่แล้วที่ฟาวน่าแหละอั้นออนะวะเนาะโตโตเมม้าส่วนที่จองตั๋วนี่อ่ะอะยังซ้องจองลาได้จองลาพี่มาဒီပတ်စံဒီပိုင်းလွှဲကြရပါတော့ပတ်စံဒီပိုင်းလွှဲကြရတော့ဘာကြောင့်နှုံးမို့မဟုတ်ဘူးလို့ငါအကုန်လုံး review ဒီပိုင်းအကုန်လုံးငါကြည့်ပြီးသွားပြီဒီမင်းချောင်းကလည်းတကယ်ဟိုကောင်းတယ်ပြီးတော့ဟိုရေးထားတဲ့လူဒီ review တွေနဲ့ပြီးတော့ကျွန်တော်ចောင်းရောက်သွားတော့လေကျွန်တော်တွေးလိုက်တာတရားဘာတွေတော့ဆိုဒီတကယ်သုံးထားတဲ့ပစ္စည်းတွေဆက်ပစ္စည်းတွေတင်ထားကူတွေနဲ့အဲ့မှာရှိတဲ့ဘယ်လိုပြောမို့တင်ယူညွှန်းတန်းနေနေပေါ့နော်အဲ့ဒါဒီနဲ့ဒီကျွန်တော်တွေ့လိုက်ရတဲ့ပစ္စည်းတွေဆိုရင်တကယ်ဟိုလုံးဝဟိုចောင်းတចောင်းပြောရမှာပေါ့နော်အဲ့ចောင်းဆိုတာထက်ကိုပို့တယ်ဗျာပြန်မလို့ပြပြစုံစုံကိုထားပေးထားတယ်ပြီးတော့ဟိုစတင်ဒီတင်ပြတဲ့အချိန်မှာဆိုလဲ practice တင်ပြတဲ့အချိန်မှာဆိုလဲသူက1 by 1မဲ့တွားတယ်ပေါ့နော်ပြီးတော့ဒီចောင်းကလည်းအရန်ဟိုအများရန် fully booked ဖြစ်နေတယ်ဗျအများရန် fully booked ဖြစ်နေကျွန်တော်ဆိုရင်ကျွန်တော်ចောင်းအပ်လိုက်တာကအဲကျွန်တော် January လကအပ်ထားတယ်ကျွန်တော်ဆီယမ်မနဲ့ဒီဆီယာဒီ trainer တွေနဲ့ကျွန်တော်ညှိကြည့်ရပါတော့အချိန်ညှိကြည့်တော့ဘယ်မှာမှရအောင်ဆိုတော့ဒီ February 29မှာကျွန်တော်ရဲ့ဒီចောင်းဟိုစားကရတော့ဟုတ်ပြီပေါ့အဲ့ဒါနဲ့အဲ့တော့ထားလိုက်ပါဒါတို့ကျွန်တော်ကြောင်းအပ်ပြရနဲ့ပါနဲ့အကုန်လုံးပြီးသွားတဲ့ကိစ္စပါเนาะပြီးတော့ကျွန်တော်အဲ့ဆက်အဓိကပြောချင်တာကျွန်တော်ဒီကြောင်းဖောင်ဒါနဲ့တွေ့ပြီးတော့စကားပြောဖြစ်တဲ့အချိန်မှာပို့ပြီးတော့ဟိုစိတ်ဝင်စားရတယ်ဗျာပြီးတော့ကိုယ့်ကိုယ်လည်းအရင်ဟောငါကော်ဖီနဲ့ပတ်သက်ပြီးတော့အများကြီးလေ့လာရစီတီလာရှိသေးပါလားပေါ့เนาะဆီယမ်မကလည်းဒီဆီယမ်မတော်ဖြစ်နေဒီ trainer လည်းပြောတယ်ဒီ trainer လည်းဟုတ်တယ်ဖောင်ဒါလည်းပြောတယ်သူတော်မှဒီ coffee level coffee မှာဆိုရင်သူကျင်းလေလာတာကနှစ်ပေါင်း20ကျော်ပြီပေါ့နော်အဲ့တော့မှသူအမြဲတမ်းအမြဲတမ်းအမြဲတမ်းသူဟိုနှစ်တိုင်းနှစ်တိုင်းအမြဲတမ်းလေ့လာနေရဆဲပေါ့အဲ့တော့ကျွန်တော်လဲကိုယ့်ကိုရာခိုင်နှုန်းလေးထွေးပြီးတော့ကိုယ့်ကိုကြည့်လိုက်တာအော်ငါတရားရာခိုင်နှုန်းမှာဆိုရင်ငါ coffee အကြောင်းကိုသိတာ3-4ရာခိုင်နှုန်းလောက်ပဲရှိသေးတယ်ပေါ့နော်ဟာအဲ့ဆိုတော့မဖြစ်သေးဘူးပေါ့နော်အဲ့ဒါနဲ့စကားပြောဖြစ်တယ်ပြီးတော့ကျွန်တော်ကကျွန်တော်မြန်မာနိုင်ငံပြန်ရောက်ခဲ့ရင်လည်းကျွန်တော်ကဒီ coffee နဲ့ပတ်သက်ပြီးတော့ community တစ်ခုလုပ်ရှင်တယ်ပြီးတော့ကိုယ်ပိုင်စီပွားရေးလည်းလုပ်ရှင်တော့ပေါ့နော်အဲ့ဒါနဲ့ကျွန်တော်ကဒီအကြောင်းကိုတက်ရတဲ့ရွေးချက်ကလည်းကျွန်တော်ပထမဆုံးအနေနဲ့ကျွန်တော် barista professional ထိ barista ကို professional ထိတက်မယ်တက်ပြီးတော့ဒီ roaster ကိုလည်း intermediate တောင်မှ professional ထိတက်ဖို့တော့ကျွန်တော်စဉ်းစားထားတယ်ပေါ့နော်အဲ့လိုနဲ့အဲ့ဒါတော့ဒီအကြောင်းကအစပြောကြတဲ့ဒီ discussion မှာရှိတယ်ပေါ့နော်ဒါပေမဲ့လည်းအကြောင်းလည်းရောက်သွားတယ်ပြီးတော့ဒီ founder နဲ့လည်းတွေ့ပြီးတော့စကားတွေပဲပြောဖြစ်တယ်ပေါ့နော်ပြောဖြစ်ရင်ねတကယ်တမ်း coffee မှာအရေးကြီးတာကဒီ barista တွေလည်းဟုတ်တယ်ဒါပေမဲ့ roaster တွေလည်းဟုတ်တယ်အဲ့ဒီအရှိမှာလည်းအရေးကြီးညာရှိနေသေးတယ်ပေါ့နော်အဲ့ဒါကြတော့ပို့ပြီးတော့ဟောအဲ့ဟိုဘူကောင်းတာပေါ့နော်အဲ့ဒါပါတော့ဆိုတော့ green coffee နဲ့ sensory ဆိုရှိရ green coffee ကတော့ကျွန်တော် coffee ဒီကစိုက်ပျိုးရေးရနေပြီးတော့ကျွန်တော်နောက်ဆုံးဒီ6လမ်းပြီးတော့နောက်ဆုံးထွက်လာတဲ့ green coffee လေးပေါ့နော်အဲ့ဒါကို
ဒီ6လမ်းလိုက်ဒီ coffee bean လေးတွေအဖြူနေအောင်နေမဟုတ်တယ်လို့ဘယ်လိုပြောမလဲကျွန်တော်တို့အဲမြဆိုင်အောင်ပုံမှန်မျိုးလေးတွေရှိတယ်ဗျာအဲ coffee bean လေးတွေအဲ့လိုအစိမ်းအောင်လေးပေါ့နော်အဲအဲ့ဒါကလည်းသူတို့ရှိမှဆိုရင်အဲအဲ့ဒါကိုလည်းနားလည်အောင်တက်ရမယ်ပြီးတော့အဲ့ဒါဆိုလည်းအဲဒီ embraces intermediate advanced levity ရှိတယ်ပေါ့နော်ပြီးတော့နောက်တစ်ခုကအဲ့ဒါတွေကိုချုပ်ပြီးတော့ဒီ coffee အကြောင်းကိုကောင်းကောင်းလေးတည်းဝင်နားလည်နိုင်အောင်လုပ်နိုင်တာကျတော့ sensory ပေါ့နော် sensory ကကျတော့ဒီ coffee tasting ဘိုင်းကိုပတ်သက်ပြီးတော့ဒီ focus ထားထားတဲ့အပိုင်းပေါ့နော်ကျွန်တော်တို့အဲ့ဒါတွေကအဲဘယ်လိုပြောရမလို့ပေါ့အဲသူတစ်ဖြစ်ကျွန်တော်တို့အဲ coffee ထက်တဲ့ country ကိုသွားပြီးတော့ဒီ coffee ကိုစမ်းတောက်ကြည့်တယ်ပေါ့နော်အဲ့ကရတဲ့ဒီအရသာတွေ flavor တွေ profile တွေသူရဲ့ note တွေပေါ့နော်အဲ့ဒါတွေကိုသိအောင်ဒီကလုပ်ပေးတဲ့ဒီ course ပေါ့နော်အဲ့ဒါမှလည်းဒီ basics intermediate ဒီရောက်စားရှိရပေါ့နော်အဲ professionality ရှိရပေါ့နော်အဲ့ဆိုတော့ကျွန်တော်ကအဲ့လိုဒီ trainer အဲ founder နဲ့စကားပြောဖြစ်နေတဲ့ငါဒီ professional barista လေးပြီးရင်တော့ငါဒီ roaster လေးကိုပတ်စံစုပြီးတော့ငါကြောင်းတက်မယ်ပေါ့နော်ကြောင်းတက်မယ်ဆိုတော့သူကလည်းတေချာရှင်းပြတယ်သူကလည်းသူရှင်းပြလိုက်တကယ်ကောင်းတယ်ဗောနော် reasonable အရင်ဖြစ်တယ်ဘာလို့လဲဆိုတော့ကျွန်တော်ရှိမှအဲ့ဒီ sensory နဲ့ပတ်သက်ပြီးတော့ knowledge လုံးဝမရှိဘူးဗျာတကယ်ကိုမရှိတာပုံမှန်လေးလေးပြောရင်ဆိုတော့အဲ့ sensory နဲ့ပတ်သက်ပြီးတော့ knowledge လုံးဝကိုမရှိတာမရှိတော့အဲဒီ founder ကအဲတခြားလေးရှင်းပြတယ်ဒီလိုအဆင့်အဆင့်ဗောနော်အဆင့်အဆင့်ရှင်းပြတယ်မင်းအကယ်၍မင်းကိုယ်တိုင်မှလုပ်ချင်တယ်ဟုတ်တယ်တေချာတယ်ဆိုရင်တော့အနည်းဆုံး sensory foundation လောက်တော့တက်တယ်ပါကြောင်လုံးဆိုတော့သူကအကုန်လုံးရှင်းပြတယ်ကျွန်တော်ဒီ coffee တစ်ခုကိုဖြော်ဖို့ပြီးတော့ sin teaching center ဖို့ဆိုတော့ဒီပေါ့နော်အရာတာတွေကိုတည်နေပြီးတော့ဒီ coffee ရဲ့ note တွေ profile တွေတည်နေဖို့ပြီးတည်နေဖို့နည်းပြီးတော့အခုနောက်ပိုင်းဆိုရင်2019နောက်ပိုင်းဆိုရင် specialty coffee တွေအများကြီးထွက်လာတယ်အမြအဲဒီ coffee တွေကအဲ coffee တွေ infuse လုပ်တာတို့ပြီးတော့ coffee တွေ fermentness လုပ်ပြီးမှလောက်တာအဲဒီထုတ်တာလို့ပေါ့နော်အဲ့ဒါတွေကအရန်ကိုခစ်စားလာတယ်ဗျခစ်စားလာတော့ဒီ sensory sense ပေါ့အရန်အရေးကြီးရပေါ့နော်အဲ့ဒါဆိုတော့ဟုတ်ပြီပေါ့အဲ့ဆိုရင်ငါလဲအဲဒီ barista professional အရင်တက်လိုက်ပေါ့နော်အဲ barista professional ကိုအရင်တက်လိုက်မယ်တက်ပြီးမှအဲ့သူဒီသူတို့ပြောထားတယ်ပတ်စံတစ်ချက်ဆုလိုက်မယ်ဆုပြီးတော့ရရင်အဲဒီ sensoryintermediate အပြင် sensory basis ကိုတက်မယ်ပေါ့နော် sensory foundation ကိုတက်မယ်ပေါ့အဲ့ဒါနဲ့ပဲအဲ့လိုပြောထားတယ်အဲ့ပြောအဲ့ဒါပြီးပြီးကျဆရာဒီ founder နဲ့ပြောပြီးတော့ကိုအားငယ်မိရပါဟောငါဒီ coffee နဲ့ပတ်သက်ပြီးတော့လိတ်လာစရာကတကယ်မကုန်သေးဘူးအဲဘယ်လိုပြောရမလဲမကုန်သေးဘူးဆိုတာတဲ့နေပဲတတိလေးပဲရှိသေးပါလားပေါ့နော်အထုပဲတွေးမိဟုတ်ပါပြီအဲ့ဒါလေးတစ်ချက်လာပြီးတော့ပြောပြတာနည်းနည်းလေးတော့ရှည်နေလိမ့်မယ်အကယ်၍များပေါ့နော်အဲကျွန်တော်ရဲ့ဒီကြည့်ရတဲ့ပြည်သက်တွေထဲမှာလည်းဒီဘာလို့ဆိုတော့နန်တက်ခဲ့ဘူးလဲဆိုရင်သူရဲ့အတွေ့အကြုံလေးကိုဝင်ရောက်မျှဝေသွားပြီးဖို့ကျွန်တော်ကိုအဲဝင်ရောက်မျှဝေသွားပြီးဖို့ကျွန်တော်တိုက်တွန်းပါတယ်ဟုတ်ပါပြီဒီလောက်ပါပဲအကယ်၍မေးစရာများရှိရင်လည်း comment section မှာဝင်ရောက်မေးပါပါအားလုံးပဲ peace ပါ